ငါတင်းနေမတက်ရပဲရှုခင်းကောင်းကောင်းမြင်ရတဲ့ဖာပူတောင်လေးစီကိုကျွန်တော်ရဲ့ဒီနေ့ခီးသွားဗီဒီယိုလေးကနေခေါ်ဆောင်သွားချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီတစ်ခါကင်ပြင်းတဲ့ခီးစင်မှာတော့လူတက်များတဲ့တောင်လေးကိုရှောင်ပြီးတော့လူသွားနေတဲ့တောင်တချို့ရှာတက်ဖြစ်ပါတယ်ဖယံရဲ့စွန်းစားခီးသွားဝင်ဆောင်မှုတွေကိုပြီးနေတဲ့ဖယံတော့ကောင်ကဖာပူတောင်တက်ကြည့်ဖို့အကြံပေးခဲ့တဲ့အတ
kane dwara po wi tin daw ba de taung ji lawt thi ko ka twa lo ya bi lan ga le concrete lan mo a sin pye ba de phan ga ni minute 20 ga ni nai kwe lawt thi kane twa ba le me khmyar hli ne so yin daw shwin myo zidina hli se ga ni taung ji ga ywa thi ku twa lo ya ba de a chain a phit daw 9 minute ga ni 9 minute lawt bae ja lo chanaw ga hli ne twa phit khe ba de ji lan khi ne twa de a chain ma a wi ga ni mi san taung ye a la myin kwe ko le myin ya ba de Pabu down here allow, General, by a mere canal and douche of the Niadalo. She in your only Lisi douche of Mare, Lam in Niabare. Pabu down there. Pabu, you are Lisi Gani, down Jigo, Sam Nilado, Lanshaw Abadi. ဆယ်လီနဲ့ဆိုအလေးစားဦးတယ်ဆယ်လီအဲကြောင့်စီလာငါမဲလောက်ပဲစီရတယ်ဒီတိုင်းကားနေတာတော့တော်လို့ရှိရှိလေးစားငါမဲလောက်ပေါ့ပါပါဘာဘူးတောင်တက်ရတာတော့ဇွဲကပင်တောင်ဝိုင်းလူလူအရမ်းမင်းမားတဲ့အတွက်ပေါ့ပေါ့ပါပါတက်လူသူတွေအတွက်အဆင်ပြေတဲ့နေရာလေးဖြစ်ပါတယ်ဒါပေမဲ့တောင်တက်တဲ့သူတွေအားလုံးလိုက်နာမယ်အရင်ပြောနေဖို့တို့အချိန်လုံးလောက်ပြီးအေးအေးဝါဖို့တို့လိုမျိုးကတော့အထူးပဲလိုအပ်ပါတယ်အခုစတက်ပါပြီတို့ကကြတော့အကုန်လုံးအာလေကားတွေနေပြီပဲလေကားနေဆိုဒီမှာကြတော့တန်လေကားမရှိဘူးမရှိဘူးဟောပဲအုတ်လေကားတွေနေပြီအာတခြားတောင်တွေမှာတန်လေကားသုံးတာများတယ်ဒီဖားပုမှာအုတ်လေကားနေနောက်ဒီကတောင်တွေကထုံကြောက်တောင်တွေဆိုတော့ကဲလုံးထွက်တက်တဲ့အတွက်ဒီတိုင်းတဘာဝတိုင်းလည်းမထားဘူးလေ။လေကားလုပ်ပြီးတော့တက်လက်လူအဆင်ပြေအောင်ထားတာပေါ့။ပုံမှန်အဖြစ်ဒီတောင်ကိုတက်မယ်ဆိုလို့ရှိရင်မိနစ်20ခန့်ပဲအချိန်ယူမှာဖြစ်ပါတယ်။ဖာဖူတောင်လေးကတက်ဖို့တော့မမြင်ဘူး။မတ်တော်လည်းမတ်ပါတယ်။လိုအပ်တဲ့တက်လုံနဲ့အချိန်ပြေဝမှုစတာလေးတွေပြည့်စုံလို့ရှိရင်တော့လွယ်လွယ်ကူကူမမောမပန်းပဲတက်ရောက်နိုင်မှာဖြစ်ပါတယ်ခင်ဗျာ။ဖာဖူတောင်ဟာမနေ့စောစောနေထွက်ချိန်နဲ့နေဝင်ချိန်တွေမှာအတော်လှပါတယ်။တောင်ထိပ်မှာ360နီးပါးမြင်ကွင်းကျယ်မြင်ရတဲ့အတွက်နေထွက်ချိန်ရောနေဝင်ချိန်ရောအဆင်ပြေတာဖြစ်ပါတယ်။ဖာဖူတောင်ရဲ့မြင်ကွင်းကလည်းတမျိုးတစ်ပါးသာလှပါတယ်။တန်လွင်မြစ်ကြီးအလှအုပ်ချင်းချင်းရှားရှားမြင်ရတယ်လို့ဇွဲကပင်ကြာအင်းမိဆန်စတဲ့ဝင်းကျင်ကအခြားတောင်တွေရဲ့အလှအုပ်ပါမြင်တွေ့နိုင်ပါသေးတယ်။ဖန်မြို့မြင်ကွင်းကိုလည်းအနီးကပ်သေးချာမြင်တွေ့နိုင်တဲ့နေရာလို့ဆိုနိုင်ပါတယ်။တောင်ထိပ်မြောက်ခင်နားလေးမှာမိုးကြိုးခစီတီတစုကိုလည်းဖူးမြင်အောင်မှာဖြစ်ပါတယ်ခင်ဗျာခုကကျွန်တော်တို့နောက်ဆုံးဒီအဆင့်တစ်ခုတက်တက်မှာပေါ့เนาะဆိုတော့အခုကတော်တော်လေးပင်မမှာပင်မနဲ့ဆိုတော့ကျွန်တော်ညာမှာခကြီးတောက်လျှောက်ထွက်လာအောင်အေးအေးပြက်ထားတာအေးအာတက်ပြောင်းအေးအေးပြက်ထားတာအော်နောက်တစ်ခါထမင်းဆောင်လိုက်မိတာအော်ကျွတ်တော့ပြိုင်းတော့အန်အောင်အန်ထွက်သွားတယ်ဆိုတော့အရင်တော့မမြင်ဘူးဒါပေမဲ့တော်တော်လေးတက်ရတာအဆင်ပြေတယ်ပေါ့တဆင့်ပဲကျွန်တော်တဆင့်ပြရတယ်ကျွန်တော်ရှုပ်ကင်းထားလိုက်တယ်ပေါ့ဖာဘူးတောင်ထိပ်မှာတော့မြားစီတီဖျောက်တည်ထားပါသေးတယ်ยาพาปูตองมาဆိုလို့ရှင်ရှုခင်းအကောင်းဆုံးနေရာပေါ့เนาะဆိုတော့ရှင်တော့ဒီလိုမျိုးရက်ထိစိတ်မဆိုးကြပါနဲ့အဲ့လောက်လဲမကြိုးစားပါနဲ့တောက်ဖို့ကောင်းပါတယ်အာရှုခင်းတော့ပါကြီးတောင်တက်တဲ့ချိန်တူပြီမဲ့ညင်တွေ့ရတဲ့ရှုခင်းကခန္ဓာလှပတဲ့အတွက်ကျွန်တော်ကတော့ဖ
Papu down there the keys in you, a dolly the boja body. Liga Pialidia, Geno, a demamati dabime, a semaro, Chicho nine in Italishido, Dugamuro Luapare. A miane matu, down the chain letting maja, shooking apile, a dose with Azia Gamiro, down Mimi Matana in the redra, Papu downha, Kidari Jarema, say with Azia Pinuma, Dijari Lucano Suchemare. ကျွန်တော်ရဲ့ဒီလိုခီးသွားဗီဒီယိုလေးကိုလည်းနှစ်သက်သဘောကျမယ်လို့ယုံကြည်ပါတယ်ဒီလိုခီးသွားအစီအစဉ်လေးတွေမပြတ်တင်ဆက်ပြီးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ page လေးကိုလည်း follow လုပ်ထားပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်တီဟာ the traveler ပါ